Thank you.
会有亲妈。阿弥陀佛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 。阿弥Thank you.
ကျွေးချီနေတဲ့သူတော်စင်ညာရဲ့စိတ်ဟာလောဘစားရှိသောအကုသိုလ်ရဲ့နှလုံးသားထဲမှာနေနေပါတယ်။ဟုတ်ကဲ့လား။မှန်ပါဗျာ။လောဘဒေါသမောဟမာနစားရှိတဲ့အကုသိုလ်တွေငြိမ်းမှများလာလို့ရှိသိမှပေါ့ဗျာ။လောဘမှာလူတွေရဲ့တဏ္ဍာန်ထဲမှာဘာသာမြန်တူနဲ့တူဒေါသအာဃာတတွေဖြစ်နေကြတယ်။စိတ်ကိုမတိတိနာကြီးရဲ့ရိုးရိုးလေးပြောရင်ဘုသူဆုံးမနဲ့မမြင်နိုင်ဘူးဘုရားဆုံးမနဲ့မမြင်နိုင်ဘူးအေးရသဘုရားရှင်ရဲ့ဆုံးမတရားတော်လို့ဖြင့်ဒီသောပုဂ္ဂိုလ်တို့သည်ယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်မြည်သည့်ပုဂ္ဂိုလ်ပဲဆုံးအကိုစိတ်ကြီးနေတယ်စိတ်ကလေးကြီးကြီးနေမှုအများကြီးဖြစ်တယ်ဟုတ်ကဲ့စိတ်ကြည်ညိုတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာန်ထဲမှာရုပ်ဝိဆန္ဒနဲ့ပြင်မှုရှိတယ်ပေါ့စိတ်ငြိမ်လို့ရုပ်ငြိမ်တယ်နော်မှန်ပါပါစိတ်ပဲဆိုင်ရာမှာအဘုဒ္ဓတွေငြိမ်မှုဆိုရင်ကာယကအူရာကြီးနုညာတွေဝင်လာတယ်ဝစီကလောအူရာကြီးနုညာတွေဝင်တယ်ဟုတ်ကဲ့လားမှန်ပါပါအဲ့တော့ဘုရားဆောင်ပြန်ရှိမှာပါဘူးဆောက်ဆောင်ခိုင်းတယ်ဒီစေတံဘဂတ္တမေတ္တာဝီမေတ္တာဝီလောကီလောကုတ္တရာတင်ရအညောဤကြီးသောပုဂ္ဂိုလ်သည်စေတံမိရဲ့စက္ကလေကိုရက်လေးရာကဆောက်ဆောင်ရာပြီလောကတ္တတို့ကိုပြီးတဲ့ပုဂ္ဂိုလ်သာလာတို့ကိုသိရှိတဲ့ပုဂ္ဂိုလ်ပစ္စုပန်သံသရာနတ်ပြတော်ဘောဝါဒီဘောသဘောပုံနာတဲ့နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ကိုပုဂ္ဂိုလ်သည်သောစီးသေတောသာသနာတဘောဝတနစ္စာအတွက်မကြည့်ဘူးနော်မှန်ပါဗျာတသံတရားလုံးအတွက်ကိုကြည့်တယ်သူ့ကိုနှစ်ပတ်မြင်တဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်ဗာမြင်တဲ့ပုဂ္ဂိုလ်မျက်စိတစ်ပတ်မြင်တဲ့ပုဂ္ဂိုလ်ရဲ့မျက်စိနှစ်ပတ်မြင်တဲ့ပုဂ္ဂိုလ်မျက်စိဇုံလုံးကမ်းနေတဲ့ပုဂ္ဂိုလ်ရစီတဲ့တွင်နေတဲ့ပုဂ္ဂိုလ်ဆိုတာကဘယ်လိုသဘောဝတဏ္ဍဆာလောက်ကိုကြိုးစားပြီးနေကြတယ်။ဟုတ်ကဲ့လား။ဒီဘဝကြီးပွားရေးပြီးရောဒီဘဝရှင်းတာရေးပြီးရောနောက်ဘဝဆိုတာမရှိဘူး။ဒီဘဝမှာတောင်းပေါ်နေသွားမယ်၊ချမ်းသာတာနေသွားမယ်၊လောကစည်းနေခံစားသွားမယ်၊ကာကိုယ်အာရုံခံစားသွားမယ်။ဟုတ်ကဲ့လားကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍဆိုတဲ့ဉာဏ်ကြီးရာကဓာတ်တို့ကပ်ပြီးတော့ဘဝတာညာပြီးတော့ကုသိုလ်အာယုန်ဒီဘဝမှာစိတ်ဝင်စားပါမယ်မကောင်းတော့ဘူးလို့နေတယ်မှာပျော်ဝေးပြီးတော့နေလို့ရှိတဲ့ပုဂ္ဂိုလ်တစ်ပတ်မြင်တဲ့ပုဂ္ဂိုလ်လေးအာမေနတော့တဆုတဆုပုဂ္ဂိုလ်တွေကြားနေတော့ဉာဏ်မျက်လုံးလေးနဲ့ဘဝနှမ်းချောင်းငါခုလူတော့ဖြစ်ဘဝပြည့်စုံတဲ့ဆိုတာကအတိတ်ကံတရားပါပဲယေရှုကအရှိယေရှုကမှကံညာဝိညာဉ်ကိုစူးစမ်းအထုဘဝသံပါတိဘောဂသံပါတိဒေဝသံပါတိမနုဿသံပါတိပြည့်စုံအနုဒ္ဒတမတိဒီဘုရားမှာလည်းပြည့်ပြည့်စုံတဲ့ဘုရားဖြစ်တယ်။ယစီဥ္ဇာလည်းပဲအဲ့နဲ့ပြည့်စုံတာ။ဒါအတိတ်ကံကကြီးစုထားတာ။ဟုတ်ကဲ့လား။မှန်ပါဗျာ။ဒါနဲ့ပြီးတော့အတိတ်ဘုရားတွေကကုသိုလ်ကောင်းမှုလေးတွေအာကောင်းတာနဲ့ပုံပေါ်ရတာ။အကြောင်းကံတတ္တိအာကောင်းပဲလို့ဆိုအကျိုးပေးပြီးလည်းအာကောင်းတဲ့ကံပါလို့။မှန်ပါဗျာ။ဟုတ်ကဲ့လား။အာရီအကောင်တို့အကြောင်းဒီအကောင်တို့ပြုလုပ်လာရတဲ့ခန္ဓာကံကုသိုလ်အကြောင်းဒီဝစီကံကုသိုလ်အကြောင်းဒီမနောကံကုသိုလ်အကြောင်းဒီအကောင်ရဲ့ဆိုရင်ပစ္စည်းမှာဘဝမှာဖြစ်တဲ့အကျိုးဒီအကောင်ပါလေတဲ့ကံနဲ့ဒီကံနဲ့ဒီကိုဘယ်ဖယ်လို့မရဘူးနော်တချို့ကတော့ဒီတော်လို့ကောင်းတာလို့ပါဗျာ
ชักของมันช้ำหนักว่าสิ่งของมีรูปเนี่ยการเรียนรู้ย่อมเห็นที่ความช้ำหนักในสุราอัตติกาเข้าใจไหมโอริมาโอริมาตุตระนามาติสิมานาติสิมาตุตระนามานันดาติสิตาสิอัตติโยนิปิโยอัตติโวကိုယ်တော်ကောင်းမှုရှင်ချတာတဲ့ပုဂ္ဂိုလ်တွေပစ္စုပန်မှာလည်းကိုယ်တော်အလုပ်ကိုပဲလုပ်ရှိတာဟုတ်တယ်လားအညာတရတတိယတော်တော်ကဥပါဒိတရားတစ်စီးတော်တော်ကိတရားတစ်စီးတော်တော်ကြီးစုပြီးအညာမြန်တစ်စီးကြီးစုပြီးအတိကံနဲ့ပစ္စုပန်ကံကိုကြီးစုပြီးလေပစ္စုပန်ကံဒီလည်းနဲ့အနာဂတ်ဘဝအကျိုးပေးမယ်ယေစုဗမာပြုလုပ်ထားသောကံတ္တိတရားမှန်တယ်အနာတဘောဝယဟန္တာမဖြစ်သေးတဲ့ကာလပါဘူးအာတဘောကံတို့ယန္တာယောယန္တာမိမမဖြစ်သေးတဲ့ကာလပါဘူးကြီးစေရနာကံတ္တိတိကအကျိုးပေးရန်ခွင့်ကောင်းဤရှိနေသောပါကြောင့်လည်းဒီကိုပြုလုပ်တဲ့ကုသိုလ်စေရနာတို့မိမိအတွေ့အစဉ်နဲ့အကျိုးပေးရန်ရှိရယ်ပြုတဲ့ပြုတဲ့မှာပြုလုပ်တဲ့အချိန်မှာဖြစ်တဲ့စေတနာတွေကာယကကုသိုလ်တတ္တိကိုစီကကုသိုလ်တတ္တိမနောကကုသိုလ်တတ္တိကုသိုလ်စေတနာဇောတတ္တိတို့ကြီးစေတနာမိမိတဏ္ဏဖြစ်ခဲ့ကာတတ္တိရည်ရပြုတဲ့ပြုတဲ့မှာကာဖြစ်တဲ့ရည်ညီခဲ့တယ်ပေါ့အဲ့ဒီကာရဲ့ဆုံးမတို့ဒီဘဝခွင့်ရည်ပေးရန်နဲ့အစင်းနဲ့ရှိသွားခဲ့ပြီရှိသွားရှိသွားခဲ့နောက်ကမကြံဘူးတော့ရှိသွားရှိနေတယ်ရှိမှအကျိုးပေးရန်အတွက်ကိုစောင့်ဆန်းနေတယ်ဘုန်းကြီးတို့တရားဓမ္မတွေဟုတ်ကဲ့လားအဲ့ဒီစေတနာကံစေတရာတ္တကိုဘောဟောလှပစေတယ်ကိုယ်တို့စေတနာတို့ဒီဘောဟောလှပစေတယ်ဘောဟောအစင်းနေပါစေတယ်ဣဇိယခိုင်ဇိယသတ္တယသတ္တအသတ္တအယနာဘောပိပြုစီတဲ့ဘောနာမတိဘောကံသမ္ပတိအရှင်ကြီးပြုစုတနေသူမျိုးရှိဣကုသို့ကောင်းမှုတို့တာတပိတော်ဩနာတိယုတ်ပါမိမမကိညာမဉာဏ်ဤတော်ကိုမျက်မှောက်ပြုရပါစေလားဤခန္ဓာတို့ကသစ္စာကိုမလို့ကြည်သောဉာဏ်ဉာဏ်နဲ့ပုဂ္ဂိုလ်ဤပြုလို့ပါ၏ခန္ဓာကိုယ်မလို့ကြည်သောစေတနာဓာတ်တည်းကိုနှလုံးသားထဲမှာထည့်ပြီးတော့ပြုလုပ်လိုက်တဲ့စေတနာဓာတ်တည်းကကိုယ့်ကိုယ်ကံအားဖြင့်တည်ရှိသွားပြီညာအဲ့ဒီကိုယ့်ကိုယ်တည်းကမိမိအတွက်အကျိုးပေးရန်ခွင့်ကောင်းဖြစ်တော့တယ်ဒါကြောင့်ဘယ်လိုမျိုးပြုမိမိစေတနာတို့ရဲ့ကံမှာပါတာစေတနာကိုဘာလို့ပြောကံရရှိမှာစေနာပါလို့ပေါ့လေအဲ့ဒီတန်ကောင်းတဲ့ပုဂ္ဂိုလ်နဲ့ပုဂ္ဂိုလ်တိုင်းမှာကောင်းတဲ့စေနာပါပဲပါဗျာယဟန္တာဖြစ်ခြင်းလူပဲဖြစ်ခြင်းမြေဒီပုဂ္ဂိုလ်ဆိုဒါဆိုစေနာတော့ကောင်းတယ်တော့ပစ္စည်းမှန်တန်ကောင်းအောင်မကြိုးစားဘူးကံရဲ့ဉာဏ်ရဲ့ဝိရိယတွေလည်းမကြိုးစားဘူးဆိုရင်တော့အကျိုးပေးတာကံလုံးယုံနေဘာလို့စူးစောဘာလို့စူးစူးမှာပေါ့အနာကုသိုလ်ကံကောင်းတယ်အကုသိုလ်တွေညာရှိတယ်ဆိုမင်းဘာမှမလုပ်ပဲသိနေပါကံအကျိုးပေးပါလားပေးပါဘူးဗျာအကျိုးပေးဖို့အတွက်လည်းရှိမှကံကစောင့်နေတယ်ပြစ်စုပါမှာလည်းကံရဲ့ဉာဏ်ရဲ့ဝိရိယတွေကြိုးစားပြီးနေတယ်အဲ့ဒီအချိန်နာရီနဲ့စိတ်တည်းရောလောကညာအောင်ကြီးကျန်တရားပြီးစီးအကုန်ဖြစ်နေတာဖြစ်တယ်လောကနဲ့ကျုပ်တို့ဖြစ်သာသနာအကျိုးကိုဖြစ်အကျိုးပုဂ္ဂိုလ်ကြီးကသာသနာကျုပ်ကိုကြည့်လောကအကျိုးဟာကြီးပွားနေတာပဲကြီးပါပါလားရှာကြီးပွားနေတာဘုရားဘာသာမှာမဟုတ်ဘူးနော်အကျိကကုသိုလ်ဌာနကုသိုလ်အားကောင်းတဲ့ပုဂ္ဂိုလ်ကြီးဘယ်ဘာသာမဆိုဘယ်လူမျိုးမဆိုဘယ်ဂိုင်းကနာမဆိုကြီးပွားတာပဲခါဟုတ်ကဲ့လားဘာကြောင့်လဲဆိုရင်ဒီပြည့်ညံ့ဆုံးကျဲခြင်းဆိုတဲ့ကုသိုလ်စေတနာလူမျိုးလည်းရှိလားရှိပါဗျာဘာသာလည်းရှိလားရှိပါဗျာအဲ့လိုမြန်မာနိုင်ငံမှာရှင်းတာတဲ့ပုဂ္ဂိုလ်ကတာမန်ပဲငနာကြတဲ့ပုဂ္ဂိုလ်တော့ပြည်နာတည်း
ဒီကံကြီးမြေတော်ရံရံတော်ရံ
危机，但那的确产生了失误的。现在要这样的后代，时间嘛，很难打算的时间差呀。反正缺少力量，高年的迷茫差呀，一样的不一样的状态。我来一个正能量路，修得一个迷茫，挨得路，反正做一个傻气，反正可以。什么力量从基础的部分，两面的部分，其实啊。娘妈的心眼的，所以娘妈今年娘妈心眼不是一样的心眼，我一年把表白都娘妈都不一样。心眼的娘妈好的，心眼的娘妈的娘妈，都是给自己的大家出来的。啊，我的把表白说，技术不一样的，都是教一个都没有，都是不断的教你，都是不会教我来教我上，都不一样，啊，都起来的。我一家好多，就是一年，那个我也嘛，我一年就过一个六六那边，就往里那瞧了，啊，多人家，人家人家嘛，人家就来帮忙，就要了多家，就是这个你问我两看搭配，多家，我这他妈的我这个我进来干的，六六个，六个干啥？干啥？六六个在这弄弄啊。这个
那么这阿周尼的有你不顾，有你不顾，把我叫来，啥人都叫来，啥人都叫来，啥人都要把我叫来，啥人都把你当下来的人把大妈理解，OK 啊？大妈理解了，还有大妈理解是重要的，明白吗？还讲不喽？那么这阿周的有你不顾的，啥人都没事，这样都没事。不过是要说嘛，把握你也没，你要是你对对阿弥陀佛了，没有变多好不？要是你对阿弥陀佛了，要是你，过了过对阿弥陀佛，但是呢，这一辈呀，那一辈呀，也许看到你的可怜的过去，高中都把心里的放下，好吧，那等等嘛，慢点。哎，这个智慧一样的事情，把它拿出来是方便吧？谁的谁唱的容易吧？好点了。而且十万的养老面的人呢，比农民多活的离不成，这离家产多年龄的，产的多的离呢，产的多的离呢，多的多的离，产的多的离呢，三三八八八八八，这离家产多年龄的都比那个家里高干生的低，所以。头部位是你身上宝贝哪里？是关山呀，龙岩里，把这座楼给阿古鲁巴拉楼，把这座楼，阿古鲁巴拉楼，阿古鲁巴拉楼，包括咱内嘛，巴黎龙岩，哎呀，我们家现在我们家可以龙岩，我是龙岩的啦，哎呀，龙岩的现在他们家里都搁那，谁都搁那，哎呀，龙岩的现在他们家，包括爸爸，是爸爸的，就过来。这牛年的有个牛年了，这去年的有个去年了，这鸡有个鸡年了，这还是哪里的呢？哎呦，这你们在哪里的？哪里的我是有意思的，发现不好把握去的，别哎呦了，我给你们讲讲几下，就叫你一定得是个牛年的来，我是不你把握的，其实过来过来，我倒是呢。其他有的过来过来慢慢慢的来，大家膝盖有年，手脚慢慢有年来，膝盖一个多的过过年的过的过过来的过的过的地界的地界，不成嘛地界，有地界地界地界，那膝盖嘛膝盖地界地界，身嘛身的身嘛别过来弄，白嘛别的，白嘛别的，这个男的念叨阿有六一。有阿有七七，男阿有七七。这地府里面年六了，旧年都嘛都七个，偏南南都阿有嘛的年六的偏比。年阿有嘛，年阿有嘛。那么年的时候，地里面七嘛，七大大七爷的。不得活了，不得活了。看那个你啥子活的？看那个多大的活的？看那个那大的活的？不给他。这样子嘛，我就干这样了。看这个，这样子完了。年年的叫。咦，大家好喽！这样子，这样子，这样子，老年人是吧？谁可以是关心养育？过来的大爷来，我过来，过来嘛。老年生意慢慢变了，你看嘛。阿姑姑的弟弟把骗了。阿姑姑的妈来，自己欠他的，是欠他的那个妈的钱了。那么你这哪里有点点的不然完全拿住过新年的零年的归年的归年的不好吧好给他还没有多好的看看我娘要你喽把要你看看那细胞吗年的地点干一滴的都把你连都不可能都把这三万没干的三万都把这三万没干的三万都把这三万没干的三万没干的三万你又来这三年了继续一大里面你看到我年龄的人生慢慢地里的虽然呢不都虽然走到地里的继续一大里面也要是呢我和你我来了有一个人没有两个见到我娘妈都把不都在地里的偏偏的偏偏变修大里面把在地里不都把在地里面干架都没有用，不都不然
么道理呀？他的高级有四点五，满点满点满，他妈妈的给奖来给你，他妈妈也他妈给奖来，他妈妈也他妈给奖来，都妈妈都妈给奖来。因果呢，不都在这里，不都在这里，大家心里，我们不都在这里，不都在这里啊 ？OK 啦，只不都在这里里头啊，慢慢在这，慢慢在这，慢慢在这。东大半年的西半年的阿杜半年了，哦嘛，阿杜的里头里里八片了，八片，哦，来干嘛的？阿杜里八片了没？阿杜的八片的，不都这样的，新样的。不过嘛，你这个不能比较比较，太阳气。咱上面谁说要不领导当太阳气嘛？这人民的养活，这人民的呀，不上每天的养活到，天天要在身边，人民的呀，不多几两不多个啥子嘛？第一条，啊，年年的不上的每天的嘛，每天的，每天的。老板嘛，这边叫做刘爷爷的干爹嘛，很难的。这姑娘这个是谁给你的呢？你给我的。太阳老大的，你们谁留下？这个李庄姑娘你留下吗？别的呢，你们谁留下？这边的是啥呢？刘爷爷的电脑里面。
င်အပေလေးဘုံတော်ဒီကိုဆောင်တတ်ဤမကောင်းတဲ့ကာယကံဤကျန်တဲ့ကာယကံဤကျန်တဲ့ဝစီကံဤကျန်တဲ့ဘုလောကံတို့ဒီဘယ်ပုဂ္ဂိုလ်ပြုစုပြုတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာရီမှာအာဟုကိုကံတရားကိုပြုလုပ်ထားတော့ပုဂ္ဂိုလ်တို့ဒီချမ်းသာကြောင်းကစည်ရဲကြောင်းကဒီစေတနာအာဟုကိုစေတနာကစည်ရဲစေတဲ့ဘယ်ကိုရောက်စေတဲ့အဘယ်လေးကိုရောက်စီတတ်တယ်ဟုတ်ကဲ့လားဓမ္မောပါပိတိတုတ်ကတိဓမ္မောတိတုကံပြန်တာလားသဘောသောအာယတံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်ဒါနတိကံဘာဝနာဝိယဝိဇာပဋိတန်ပတ္တံမောဒဓမ္မဘာဝနာဓမ္မတိကံကဒေတုကံမဆိုတဲ့ကုသိုလ်ဆယ်ပါးဒီကြပြန်တော့တုတ်ကတိနဲ့ကုသိုလ်ရှိတဲ့ပုဂ္ဂိုလ်သွားရပြန်တော့ဒေကံလောကံသရုပ်မာရတံဆရာပါတို့ရဲ့နတိသောကဘောရဏဘာသုတိဘောဝစီဘုံဒီဥသောတ္တိဥပပစ္စည်းကဲ့သို့စေတယ်အတ္တမမကောသောအာဟုသောကံဖြစ်တဲ့ကာယကံဒုသရသုံးတဲ့တံဒုသာကိုယ်ကတဘာဝတာမယတာနိဒီမာတဲ့ကာယကံတို့မှာဥဒဝါဒဣဒုနဝါဒဘုဒ္ဓဝါဒသဗ္ဗမလာဘောဝါဒဤဘောဇီယလေးပါအဘိဓါဒဝါဒကိစ္စတိဣဒုနဘာတောဘာဝဂျူးစရိုက်ဆယ်ပါးတို့ဤဒုက္ခတိမကောင်းသောသူတို့၏ကုသိုလ်မရှိတဲ့ပုဂ္ဂိုလ်များသွားကြရာဖြစ်သောဝိပါဒဘယဝေဒကပြည်သောဤရန်ငယ်ရုပ်ဥပမျက်စရိတက်တော်ရပါ၏။ဒါကံနဲ့သူတွေကိုထောက်။ဒါမြတ်စွာဘုရားရှင်ဆုံးမတရားတော်ကကံမဝါဒနော်။ဘုဒ္ဓဘာသာဒီဘာဝါဒကံမဝါဒကံနဲ့အကျိုးပေးတာဒီကံမဝါဒ။ကောင်းတဲ့ကံနဲ့မကောင်းတဲ့ကိုပြုတယ်ညာကိုဆံရမယ်ကိုခံရမယ်ဟုတ်ကဲ့လားတချိန်လုံးကမတိမလိမ်မာလို့လိုက်ခဲ့ဒီနေ့တိရတဲ့ရှိမှာပါလို့ရပြင်လိုက်တော့ချက်ချင်းကြည့်ရင်ချက်ချင်းပြင်တိမာလို့လည်းနောက်ကြသည်ပြုပြင်ရည်ပြီးနောက်ကြလို့တော့ဘယ်ချင်းတိတိတိရတဲ့ရှိမှာချက်ချင်းပြင်လိုက်ဤရှင်သာသပြီးမကောင်းတဲ့ကာယကံဒုစရမကောင်းတဲ့ဝစီကံဒုစရမကောင်းတဲ့မနောကံဒုစရတို့အမှန်တူ။ဘာဖြစ်လို့မနုတော့တာလဲ။ဒီကံနဲ့အကျိုးပေးဖို့ကြာကြာနာနာဓမ္မနာနာသဘောပေါက်လာလို့။ဟုတ်ကဲ့လား။ဘုရားကပြောတယ်။ကံနဲ့အကျိုးပေးဖို့ငါဘယ်ရန်ပြီးလို့လားသိကြမယ်ဆိုရင်ကုအကုတို့ဘုရားကိုပြုမှမယ်ဟုတ်ကဲ့။ဘုရားကမရှိကျန်ဟုတ်ကဲ့လားကံနဲ့အကျိုးပေးဖို့တဲ့ငါဘယ်ရန်ပြီးတယ်လို့လားပြီးရမယ်ဆိုရင်ဘယ်ပုဂ္ဂိုလ်မှအာဟုတို့ပြုဝမယ်ပုဂ္ဂိုလ်ရှိဘူးဘာလို့ကြားလဲကုသိုလ်မပြုဘူးဆိုရင်အာဟုတို့မပြုဘူးဆိုရင်ဘာဖြစ်တော့ကုသိုလ်ပဲဟောတဲ့ကာယကံဒီလိုလားကောင်းတဲ့ဝစီကံဒီလိုလားကောင်းတဲ့မနောကံဒီလိုလားမိမိကိုယ်နဲ့နေနေတဲ့ကံကိုမကြောက်ဘူးသူတစ်ပါးကိုလည်းနေနေတဲ့ကံကိုမလိုတော့ဟုတ်ကဲ့လားသူတစ်ပါးကိုလည်းနေညာမှုမကြောက်ဘူးခုကလည်းနေညာမှုမလိုမကောင်းတဲ့အမှုတွေကိုပြောမိမယ်ဆိုနေမယ်ဆိုရင်သူတစ်ပါးကိုကိုယ်ကနေညာတယ်ကိုယ်သိဆုံးတယ်ဟုတ်ကဲ့လားမကောင်းတဲ့ကိုသွားမိတာနေညာနေမယ်ဆိုရင်အဲ့ဒီနေညာတဲ့ပုဂ္ဂိုလ်ကိုယ်သောတဲ့ကဘာဖြစ်လဲကိုယ်ကိုဆက်ဆွဲနေတယ်မင်းလူမိုက်တော့မင်းဘယ်သူ့ကိုလေးလို့ညာနေတယ်မင်းသူ့ဘောက်ကိုညာနေသလားကိုသူ့ကိုညာပြောနေတယ်မင်းဘယ်သူ့ကိုပါပါလေမကောင်းလားမင်းလူမိုက်ဖြစ်နေတယ်မင်းကာယကံမသတ်ရှိတော့မင်းဝစီကံမသတ်ရှိတော့မင်းမနောကံမသတ်ရှိတော့တော့မင်းလူမိုက်ဖြစ်နေပြီတော့ဘယ်သူ့ကိုဆက်ဆွဲလာကိုကိုဆက်ဆွဲလာတယ်နော်ဟုတ်ကဲ့လားအဲ့ကိုပြုသောကံကာယကံကုထံပြန်လာတယ်။ကိုပြုသောကံဝစီကံကုထံပြန်လာမယ်။ကိုသုသောကံပြုသောကံမနောကံကုထံပြန်လာမယ်။အဲ့ဒီမကောင်းတဲ့အာဟုသောကံဒုစရအလုပ်တွေကိုတရားမှအောင်းရမှာလားမအောင်းရလား။အဲ့မှာသူတည်းဆိုတာကအာဟုတို့တွေကိုမတိုက်ဘူးအောင်ပယ်ဖို့အတွက်တရားဆိုတာ။အဲ့ဒီအာဟုတို့ကံရဲ့အကျိုးပေးကိုသိချင်တယ်နားလည်လို့ဆိုရင်ဒီကမ္မထာနေရာကိုပဲစောင့်ရှောက်ပြီးအားထုတ်တော့တယ်။ဘာဖြစ်လို့လဲ။ဒကာဓမ္မကြီး
ချမ်းမှာတတလောက်တမရာလုံးကစူးစမ်းလာခဲ့တဲ့အာဟုတုကံကြီးကနေလာနိုင်ဘာနိုင်ရမပြတဲ့စူးကိုဝဲဘဝကိုမျိုးလူပဲချစ်ခဲ့တဲ့ဘဝကိုညာကြီးဘုရားမကြီးဘုရားကြီးနာမ်ကမိစ္ဆာကြီးညာကြီးကပြီးဘုရားကအဲ့ဒီတော့ကပြုတ်လာခဲ့တဲ့အာဟုတုကံကြီးကဒီလိုနဲ့အကျိုးမပေးပြီညာတော့လေချီးတဲ့မှာတဘဝဘဝတခုမှကိုကျူးပေးပြီနဲ့ဟုတ်ကဲ့လားကံတရားတို့ဒီမိမိအကြောင်းညင်ရတဲ့အချိန်မှာအကျိုးပေးရတော့ဘဝတိုင်းဘဝတိုင်းမှာအကျိုးပေးပြီးမဟုတ်ဘူးနော်ဘဝတိုင်းဘဝတိုင်းဇက်ဇက်ဇက်အကျိုးပေးပြီးမဟုတ်ဘူးနော်ခါတိုင်းကုသိုလ်ကံနဲ့အကျိုးပေးတာကုသိုလ်ကံအကျိုးပေးနေတဲ့ဓာတ်တော်အကုသိုလ်အကျိုးပေးသွားတာအကုသိုလ်ကအကြောင်းတက်စီမှာများပြီဟုတ်ကဲ့လားဒါကလည်းအကုသိုလ်လုံးနေလုံးနေတဲ့ကုသိုလ်ကအကျိုးပေးနေတယ်အတိတ်ကံဘောဟုတ်ကဲ့လားကိုတို့ကဒီအချက်ပုဂ္ဂိုလ်ကြီးအာဟုတုရဲ့လုပ်ပြီးကြီးမားတဲ့ပုဂ္ဂိုလ်မရှိနေဘူးလားရှိပါဘူးဟာမာရီတာကြီးကကြီးမားတဲ့ပုဂ္ဂိုလ်ဝိရိတာကြီးမားတဲ့ပုဂ္ဂိုလ်မကောင်းတဲ့အာဟုတုရဲ့ငွေစီဝါလုပ်ပြီးကြီးမားတဲ့ပုဂ္ဂိုလ်တေယျင်းရဲ့အမြင့်ကြီးတဲ့ကရောင်းစားပြီးကြီးမားတဲ့ပုဂ္ဂိုလ်ဘုရားမင်းရဲ့ဘုရားမင်းသံဃာမင်းရဲ့လုပ်ပြီးတဲ့လုပ်ပြီးကြီးမားတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါတယ်ဗျာအတိတ်ကကုတုသာထောက်ပံ့ထားလို့ကြီးမားတယ်ဟုတ်ကဲ့လားဒါဆိုရင်အတိတ်ကအာဟုတုပြန်လာကုသိုလ်ကံကပုံမှန်ပြီးတော့ပြည့်စုံထားတဲ့အာဟုတုကံကအချိန်စိတ်သွားပြီဆိုရင်အလုအလေးခံပြီးတော့ဗျာနားလည်ပြီနော်ဒါကြောင့်ခန္ဓာကိုယ်ရဲ့အနည်းကတရားတရားပါတာမီဘုံဗျာဒီတော့ဒီလာတဲ့အသီးကိုဖြတ်ခံရတယ်တပေါင်း30ကျော်ဒီလိုဒီလာခဲ့တာဖြတ်ခံတာဒီလိုအမေကိုထမ်းတော့တော်တော်စူးစမ်းရအောင်ဗျာဒီလိုမေတ္တာပို့အောင်ဒီလိုဘာလို့ကုသိုလ်ဥပါဒိခဲ့တဲ့ဘာကြောင့်များအင်းချိုခံရတဲ့ဗျာဘုရင်ပြောတယ်အတိတ်ဘဝတည်းကအင်းများကိုသူတော်အင်းချိုကြတာကိုဟုတ်ကဲ့လားသူတော်အင်းကိုမတရားချိုမှုတဲ့လေသူတော်အင်းကိုမတရားချိုမှုတဲ့ပုဂ္ဂိုလ်တွေအရှင်ကြီးကိုကလည်းသူ့အင်းသူတော်ကသူ့ဘာလို့ခံရသူတို့အကျိုးပေးဘုရားကစနေကြီးတတိယံပါတယ်စနေကြီးတတိယံမှာသူတို့အကျိုးပေးတယ်ဗျာမကောင်းတဲ့အာဟုတုကိုပြုရတဲ့ပုဂ္ဂိုလ်တို့ဒီအာဟုတုကံကအချိန်ကြာကြီးစီးကိုယ်လည်းကြာတာဟုတ်ကဲ့လားဒီချိုးနေတဲ့ပုဂ္ဂိုလ်တွေနောက်ပါတော့သူတို့ပြေးမယ်ဟုတ်ကဲ့လားဒီချိုးနေတဲ့သူတို့မှာတည်းစစ်စစ်မြင်တာလို့သာဟုတ်ဘုံဘဲတဲ့ပုဂ္ဂိုလ်ရေးစစ်ချိုးတဲ့ပုဂ္ဂိုလ်တွေနောက်တော့ဘာလို့အကျိုးပေးခံရပြစ်သူဖြစ်သူအဟောင်းနေသူတို့တည်းဒါဘုရားသခင်ဘုရားသခင်ကိုပြုသူအသေးဖြစ်သူအဟောင်းခံရတဲ့ပုဂ္ဂိုလ်ကကိုယ့်အတိတ်ကကံရဲ့အတ္တိကြောင့်ခံရတာဟုတ်တယ်နော်ပြုလို့တဲ့ပုဂ္ဂိုလ်ကနောက်သာသနာမှာသူပြန်စားရမယ်ဘုရားရှင်ဆုံးမကကံမှန်တဲ့လူကြီးစီတတ္တိတ္တဝါတို့ကံမှန်ကိုပြုတဲ့ကံတရားကဝိမုစီတို့ပြီးတယ်တတ္တဝါတို့ကိုပြုလို့ကုသိုလ်ကောင်းမှုတွေနဲ့ရှိတဲ့ပုဂ္ဂိုလ်ကကုသိုလ်ပဲအကျိုးပေးမှာ။ဟုတ်ကဲ့လား။ဣသုဘမကုသိုလ်ရေကအတိတ်ကကုသိုလ်ကောင်းမှုရှိတဲ့ဣသုဘမကုသိုလ်ကောင်းချက်တွေနဲ့ပုဂ္ဂိုလ်ဟာဘယ်တော့မှအကုသိုလ်မရှိဘူး။ကောင်းတာလည်းအကျိုးပေးမှာပဲဖြစ်တာ။ဒါကြောင့်လို့အကုသိုလ်တွေပြုနေမယ်။သူတို့တန်တဲ့ကုသိုလ်ကိုလည်းသူတို့ဘာသာများဒီမှာနေမယ်။မကောင်းတဲ့စကားတွေပြောနေမယ်။သူတို့ဘာတော့လည်းညာနေပြီးမှချင်းချင်းသာသာဆက်ဆုံနေမယ်။ေဝိရောဒာတောဇုနေသူတော်ရည်တော်ကတောင်းသူတော်ဆစ်စင်းကိုသိပြအောင်ဟောပြုလို့ရမေဇာမြပါတဲ့နှောပါလေမေဇာတိတိုင်းနှောပေးတော့ဘဒုတိတိမတိကိုပေးကိုမတိပြီးဘဒုတိတိမတိသူနာမနာကိုမနာပြီးဘဒုတိဆင်းဆင်းကိုချတာပြီးတော့အဲ့လိုအာဟုတုကိုစေတာဖြစ်ပြီးလို့ရှိရင်နှောပေးပြုလို့မယ်ဒီကံရာဘေဒီကိုဘဒုယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ဒီကံကအလှကြမယ်နော်အလက်ကြရင်မနဲ့ဇဒန်းရဲ့ဗျာကံပြုပေးတာအလက်ကြရင်မနဲ့ဇဒန်းပါဗျာဒီလိုပုဂ္ဂိုလ်မပြောနဲ့ဘယ်ခက်တာတောင်းတာအညီတန်းအချင်းမောက်ကလာမချင်းတန်းဒီယန္တာအချင်းတန်းဒီခက်တာတောင်းတာဒီဘာဖြစ်လို့ဒီရလဲဘုရားငါးရာကတတ်တော်ယန္တာပုဂ္ဂိုလ်အပင်ဇံဝေဇံဝေဇာတဲ့ပြတ်တာဒီလိုအပ္ပဝေဇာတဲ့ပြတ်တာအပန်းလေးကလည်းမှာဖြစ်တော့။ဘာဖြစ်လို့ဥပ
တရားရဲ့တသက်ထိုင်တယ်လေရင်ဘုရားရှင်ဘုရားတို့မှာအမေနဲ့အေကိုတက်ခဲ့အောင်သူတော့ဒီလိုဟုတ်ကဲ့လားတန်ဆရာတစ်ခြားလုံးမှာငဲပြီးလဲကြားခဲ့ပုံများနေပြီဒါစုတော်ပါရီပြည့်ကြတဲ့ပုဂ္ဂိုလ်တော့စုတော်ပြည့်ကြတဲ့ပုဂ္ဂိုလ်အခါသာဝကအလုံးပြည့်ကြတဲ့ပုဂ္ဂိုလ်တောင်းပါဘယ်ရာဒီအာဟုတ္တံပြည့်လို့လုပ်ပါမလားမလုပ်ပါဘူးခင်ဗျာဘုရားတော်ကဘုထံတို့ပြန်ဒါကြောင့်ဘုလို့ဘုရားကပြောတာအာဟုတ္တံအကျိုးပြုကိုငါဘုရားသိတယ်လို့ကသိကြတယ်ဘယ်လိုကိုဆိုအာဟုတ္တံဤဝံမလို့ပုံရှိဘူးတဲ့အမြဲတမ်းလိမ္မာနေတတ်တယ်တဲ့ဒါကဓမ္မရဲ့လိမ္မာသာလင်္ကာရင်ဒီမှာလင်းရရှိမယ်စကားမှမများဘူးတော့ညာမဖြစ်ဘူးတော့ပါဠိအမိရဲ့ညာမဖြစ်ဘူးညီညာကိုပေါ်ညာမဖြစ်ဘူးတော့အမိရဲ့ပေါ်တဲ့ညာမဖြစ်ဘူးတော့ညာဖြစ်နေကြတာပါလေလင်္ကာလိုဒေါသလိုဒေါသနဲ့လောဘလောဘနဲ့ဒေါသမောဟမောဟမာနကမာနနဲ့ပြန်ရောအာဟုလို့ပြန်ရောကိုဒုက္ခရောက်တာဘုန်းကြီးတို့ကကိုယ်လည်းအခုဖြစ်နေတယ်ကိုယ်လည်းဒီစားတဲ့ကံမှာလည်းမြင်နေတယ်တော့အခုဖြစ်နေတယ်မလို့ချတဲ့အခုတော့တောင်းပေးနေတာမမမတာအခုကအခုတော့ဖြစ်နေတဲ့အခုဒီကံတော့လည်းကိုယ်လည်းတော့လည်းမင်းမလို့နေအကောင်းကြီးနေတယ်ကုသလာသုဘာသနာကုသလို့တော့ကိုယ်လည်းတော့မင်းတေကံလေးကိုကုနေတော့ပါတာစိတ်ကမရောညာပါနဲ့ဒီစိတ်ကလေးကိုပရိပဏဉာဏ်နဲ့ပြည့်စုံချတဲ့ပုဂ္ဂိုလ်ကိုချမ်းသာတယ်ဟုတ်ကဲ့လားပါဠိချမ်းသာတယ်အေးတတိယချမ်းသောဉာဏ်ကလေးတို့ဖြင့်တွေးကြည့်ထားသောပုဂ္ဂိုလ်တို့ဉာဏ်ဖြစ်စေပြီးဖြစ်စေမည်သည့်ပုဂ္ဂိုလ်တို့မချမ်းသာဘူးလားချမ်းသာပါဗျာကမ္မထံဘာဝနာနဲ့မမြဲတဲ့ပုဂ္ဂိုလ်တို့ဉာဏ်ဖြစ်စေပြီးဖြစ်စေပါဖြစ်တယ်ဆင်းရဲရတာဘောဆင်းရဲပြီဆိုရင်စိတ်မကောင်းဖြစ်ရတယ်ကိုယ်ကာယကံကြောင့်မကောင်းလို့ဖြစ်ရတယ်ကိုယ်ဝစီကံကြောင့်မကောင်းလို့ဖြစ်ပြီးကိုယ်မနောကံကြောင့်မကောင်းလို့ဖြစ်ပြီးဟုတ်တယ်နော်ဣစ္ဆပါမတမမကောင်းလို့ပြင်းတယ်ဆိုရင်တန်ဆရာမှမပြောခဲ့ဘူးအဲဘုန်းကြီးတို့ကကြောက်တယ်အခုတို့ချင်းနဲ့တူနေတာကြောက်တယ်ဩသူနဲ့မလုပ်နဲ့နော်ကိုတပည့်တွေအများကတော့ကိုတို့မကြောက်နဲ့နော်ကိုနီးစတဲ့ဒီဒီကိုတရားဓမ္မတွေကတော့အခုတို့ပြင်းတယ်မလုပ်နဲ့ပတ်ခံနေနော်ကောင်းလို့နော်ဣစ္ဆပါမနဲ့မကောင်းလို့တန်မကောင်းလို့တိတ်ကြောက်စရာကောင်းနေနော်အဲ့ဒါဆိုဒီအခုကံကျူးစားလာတဲ့ကိုယ်ကိုယ်တက္ကနာမှာအပိတ္တနာမှာကြာတဲ့ဘဝငင်းတာနဲ့ဒီလားကြည့်တာကုကံတော့မဆောင်ဘူး။ဒီဒီချင်းတဲ့ကဘာတိပါရီဖြစ်ပြီးဘယ်ကဒီနေ့မှာဆံသွားပြီးဒုကြတယ်။အခုကံဒီကံလာတယ်။ခေါဏကမဲဆောင်ဘုရားကြီးပါရမီဒီဒီချင်းတဲ့ကဘာတိပါရီဖြစ်ပြီးဘယ်ကဖြစ်ပြီးဒီမှာပါရမီဖြစ်ပြီးတော့တို့ပြန်ကြည့်ကာကုဏ္ဏမေဆောဘောနာတော်ပြန်နေလိုက်မှာပါတသဘာမေဆောပြန်ဒီဒီနဲ့ကဘာဖြစ်တဲ့ဒီနဲ့ကဘာစစ်တော့တဲ့ကဘာဒီပါရီဒီလိုဖယားပြီပါရီဖယားပြီပြီဒီလိုမှာစံတော်ပြီတို့ပါမှာတော့လူမိုက်ကောရမမေဆောပြန်ရရှိဒီဒီနဲ့ကဘာတိပါရီဖြစ်ခြင်းသဗ္ဗေယျနဲ့မြေကြောင့်ဒီရပြီးတော့59ဝတရားကြီးဟုတ်ကဲ့ပြောခဲ့ပြီဘုရားရှင်ရှင်ပြန်တော့ဘုန်းကြီးတို့ယဟနာဖြစ်ပြီးမိမိကစံမတော်ဘူးလူမိုက်တယ်ဘုန်းကြီးအဖေတို့တခါတည်းစိတ်တခုမလားမိလူမိုက်စိတ်ဦးနေတာခရီးနဲ့နေမှာပါလို့ဒါဆိုမိကဘုရားဘုရားရှင်ပြန်လာတာမိလူမိုက်ဒီလူကလည်းမကောင်းတဲ့ကာယကံတွေမကောင်းတဲ့ဝစီကံတွေမကောင်းတဲ့မနောကံတွေဒုစရဒုရာဇီဝတွေမိဒုစရမိအဘုဒ္ဓကံမိကိုအကျိုးပေးခဲ့တယ်ဘွာမနေတော့ဒီဘာမဲ့မလိမ္မာပေးဘူးလားမဲ့မတ်တုံးပဲလားသူ့ကိုအများကြီးဆုံးမဆုံးမလေဘာလဲဆိုရင်ကြည့်လေဘုန်းကြီးတို့ကဓမ္မကိုအရိယာမဖြစ်သေးတဲ့ကာလပဲလူမဲ့ဘောကမလိုသေးဘူးနော်ဘာမဖြစ်သေးတဲ့ညာဒေဒီဝစီကမတော်သေးတဲ့ညာအပယ်နဲ့ဒေဒီဝစီကဒေဒီဝစီကဒီလာပါရမနာတင်ငံပယောတနာပရိခရတောတာပါဒေဝီရဲ့ဝိသိကိတ္တရဲ့တိရပရမနာမှာအိတယောစီ၃ပါးကိုပယ်တတ်နိုင်ပါမှာအာလိယဘာသာကပြောတယ်။ဒါဆို
心肝呢？好简单，爱你啊是在这个样人心，但那满那人心，把平时阿用路，现在年年干干干路，培养宝马的，培养数码宝马的哪里？这样呢，数码宝马的路，但那数码宝马的哪里？我先给讲出来。培养宝马，培养广东人，培养苏曼马来人，培养苏曼马来人，苏曼马来人。哪里听到？培养宝马，当地人在工地，培养广东人，罗尼过来变马，哎，牛马厉害。但那变马的牛马厉害。独立马不孤诺，独立马是独立马，马可马阿布，不勒布，好简单。阿里讲，独立高呢，德隆那呢嘛，比那呢，德里那呢，卡纳古伊瓜，你啥都明了。看到我都看到你的看到安达的你是那个男人都看到安达的看到你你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 哎，我们上台去了，第四天又被打过的，把路也没，这样怎么办？这样慢慢第四股脾气来了，好改了。看那个年份要给你怎么干了，把路银行这边留偏僻，楼房楼房楼房我们别在那住呀。哎，你楼房楼房楼房这样就老没的不够多的，没不够没收。这楼房的系统到底哪家没的，哪家没的，不然嘛呢？都给你为你办了。做那干嘛？为别人做，到处都过的，到处改一个房子，改完老板干嘛？城里人都过的，改他看他故意的，别家呀，一细米的嘛，把俺们老板干的都给你，把高楼都给拆了，别到，为你把那朋友朋友家别到，你的呀，那也得把别的都不把这些带回家吧。哦，孤独高楼的没必要为了嘛，高楼阿孤独的你来过，我培养的。阿贝雷姆，到天那高面那高那，别那巴拉那都给人家那老板管面子的。到头家那地那巴拉，我也会干巴里，那巴里那么的那他妈的他妈的那个，这里头干嘛？你到孤独拆完就也没有了，我过的看他看他估计，别那家那些地里嘛，巴拉巴拉那那巴拉的，都给人家高高都都也那样，这老都给人家孤独又弱了，不过面多也别多。在干老干，石头马来打那个野马，土地上里面不能干活的，我得收的。那边老干不能干，都不把别墅里盖好野马，地地都。那个我到那都是要高油下雨，高压，用那边的土壤面积的。一满的马地在那，一点点马地在那面部，啊，我是通过马队，我家老母给马背的地。Yeah.
现在的姑娘已经得要好比有的力量
情，都乃归于南无的经，信乃人家，信乃佛的